တောက်ချာနေကရှင်မြိုင်ကစားခဲ့တဲ့အိန္ဒိယအမျိုးသမီးလိပွဲစဉ်၃ရက်ပွဲစဉ်တစ်ပွဲအဖြစ်ဝင်းတိန်ကီထွန်ရဲ့အိုဒီရှား SC အသင်းဟာစီတူ SC အသင်းနဲ့ရှင်မြိုင်ကစားခဲ့ပါ၏အဆိုပါပွဲစဉ်နဲ့ဝင်းတိန်ကီထွန်ကအိုဒီရှား SC အသင်းရဲ့တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါ၏ရှင်စွမ်းကွာဟခြင်းမရှိတဲ့အသင်းတွေဖြစ်တာကြောင့်ဘောလုံးဟာလည်းကွင်းလယ်မှာသာအပြတ်များနေခဲ့ပါ၏ဝင်းတိန်ကီထွန်ရဲ့တကူရောထိုးပေါက်တိုက်စစ်ဆင်မှုတွေကိုလည်းပြိုင်ဖက်နောက်ခံလူတွေဟန်တားနိုင်ခဲ့ပါ၏ပွဲကစားချိန်22မိနစ်မှာတော့ဒေါခန်ပေါ်ပေးပုံမှုကနေဝင်းတိန်ကီထွန်းရဲ့ကောင်းတိုက်ချက်ပြိုင်ဘက်ကိုသမဖန်ကျူနိုင်ခဲ့ပါတယ်ပွဲကစားချိန်45မိနစ်မှာလေဝင်းတိန်ကီထွန်းရဲ့ကံတွင်းချက်ပြိုင်ပန်းနောက်ခံသူနဲ့ထိသွားခဲ့ပါတယ်။ပွဲကစားချိန်65မိနစ်မှာဝင်းတိန်ကီထွန်းရဲ့အိုဒီရှား SC အသင်းပင်နယ်တီကံခွင့်ရရှိသွားခဲ့ပြီးဦးဆောင်ကိုစတင်ရရှိခဲ့ပါတယ်။နောက်ပိုင်းပွဲကစားချိန်တွေမှာဂိုးထက်မှန်သွင်းယူနိုင်ခြင်းမရှိရကြောင်းပွဲအပြီမှာတော့ဝင်းတိန်ကီထွန်းရဲ့ပိုလီရှား SC အသင်းဟာစီတူ SC အသင်းကိုတကူကိုမရှိဖြစ်အနိုင်ရရှိခဲ့ပါ၏ယခုနိုင်ပွဲကြောင့်ပိုလီရှား SC အသင်းဟာအိန္ဒိယအမျိုးသမီးလိအမှတ်ပေးစရာရင်ထိပ်ဆုံးနေရာကိုရောက်ရှိလာခဲ့ပြီဖြစ်ပါ၏ကြီးစုအားပြည့်ရဲ့အတွက်အားလုံးကိုကျေးဇူးတင်ပါ၏